ဒီခုပြောပြသွားမယ့်သင်ခန်းစာကတော့ဒီ electrical device and control volume 2 plus psc ဆိုတဲ့စာအုပ်အပြထဲမှာပါတဲ့ capacitor bank control panel နဲ့ပတ်သက်ပြီးတော့တကယ် electric charger installation လုပ်တဲ့အခါမှာမမှန်ကန်ကန်တဲ့နည်းစနစ်တွေကြာလုံးတတ်စီဖို့အတွက်ကိုဒီသင်ခန်းစာလေးကရည်ရွယ်ထားတာပေါ့နော် နောက်တစ်ခုကတော့ဘလိုလူတွေအတွက်အဓိကယူရတယ်လဲဆိုတော့အခုမှဟောလာ control ကိုစလေးလာတယ် capacitor bank နဲ့ပတ်သက်လို့တခါမှ installation လည်းမလုပ်ဘူးတကယ်တကယ်ကိုယ်ကလည်းစင်ရတော့မဲဆိုတဲ့အခြေအနေမျိုးကြုံလာတဲ့အခါမှာဟိုကြောက်လန့်ပြီးတော့မစင်တဲ့မစင်ရတာမျိုးဖြစ်မှာဆိုလို့ဒီသင်ကန်းစာလေးကအဲ့လိုလူတွေအတွက်လည်းကြီးရတယ်။ဟုတ်ပြီနော်။လုပ်ငန်းတွေ့ကြုံရဒီ capacitor bank နဲ့ပတ်သက်ပြီးတော့ installation လုပ်တဲ့အခါမှာအလွတ်ရနေတဲ့သူတွေကတော့ဒီသင်ကန်းစာကိုလက်ကြည့်စရာကိုမလိုဘူးကိုယ့်ဘာကိုယ်အရင်လုပ်ရတယ်နော်။ဟုတ်ပြီနော်။ အဲ့ဒီတော့ဒီ control panel နဲ့ပြတ်သက်ပြီးတော့ capacitor bank control panel ကိုဆင်တော့မယ်ဆိုရင်တက်ဆိုင်ရာ drawing ကိုကြည့်ပြီးတော့ဆင်ရတယ်။ဟုတ်ပြီနော်။တက်ဆိုင်ရာ drawing ကြည့်ပြီးတော့ဆင်ရတယ်။ကိုယ့်ဘာကိုအလွတ်ကြိုက်တယ်လို့ဟိုဆင်ခြင်းတိုင်းတော့ဆင်လို့မရဘူး။ဟုတ်ပြီနော်။အဲ့တော့တက်ဆိုင်ရာ drawing ကဘယ်ရရမှလဲဆိုတော့ဒီ capacitor bank control panel နဲ့ပြတ်သက်ပြီးတော့ကိုကဒီ control panel မှာတုံးမဲ့ controller တလုံးဝယ်လိုက်ပြီဆိုရင်အဲ့ဒီ capacitor bank controller မှာပါတဲ့ drawing ကိုကြည့်ပြီးတော့ဆင်ရတာ။ဟုတ်ပြီနော်။ အလွတ်ရနေလို့အလွတ်စင်လိုက်ပေတော့မလုပ်ပါနဲ့တက်ဆိုင်ရာဒီကိုသုံးမဲ့ controler ကိုဝယ်လိုက်တဲ့ခါမှာအဲ့ controler မှာပါတဲ့ဒီ installation လောက်ရမဲ့ drawing ကိုကြည့်ပြီးတော့ကိုကစင်ဖို့လိုတယ်ဟုတ်ပြီနော် controler ကလည်းအမျိုးအစားများစွာရှိတယ် brand များစွာရှိတယ်ဟုတ်ပြီနော်အဲ့ဓာအပေါ်မှာမူတည်ပြီးတော့မှ installation လုပ်တာကလည်းတူချင်မှတူမှာအဲ့ဒီအပေါ်မှာမူတည်ပြီးတော့မှကိုက drawing ကြည့်ပြီးတော့စင်တတ်ဖို့တော့လိုတယ်ဟုတ်ပြီနော်အဲ့တော့ဒီဥစ္စာကတော့ဟလာ ဒီမှာသုံးမဲ့ controller က blue controller မျိုးစားလေးဆိုတော့ JKW5C JKW5L ဆိုတဲ့ဥစားကိုနေပတ်သက်ပြီးတော့ဒီကောင်အကျုံးဝင်တယ်ဟုတ်ပြီเนาะဒီကောင်ကိုကျွန်တော်တို့သုံးလို့ရတယ်ဒါပေမဲ့ capacitor bank control panel เนี่ยနေပတ်တဲ့ရင်လည်းတော်တော်များများကတော့ဒီ controller တွေပဲသုံးတာများတယ်အဲ့ဒီ controller တွေမှာဆိုရင် JKW5C ရာဒီ capacitor ကို၁၀လုံးကို control လုပ်နိုင်တယ် JKW5L ဆိုတဲ့ဥစားကတော့ capacitor ကိုကျွန်တော်6လုံးပဲလက်ခံတယ်ဟုတ်ပြီเนาะအဲ့တော့ဟုတ်ပြီ installage မလုပ်ခင်မှာဒီကုကိုဝေလိုက်တဲ့ controler မှာပါတဲ့ installation drawing ကိုတစ်ချက်ကြည့်မယ်နော်ဒီမှာတော့ဒီ controler မှာပါတဲ့ဒီနောက်ဘေးမှာကတ်ထားတဲ့ဒီ drawing တွေကိုဟုတ်လားမမြင်ရတဲ့အတွက်ဒီမှာဒီဘေးမှာအဲ့ဒီ controler မှာပါတဲ့ drawing ကိုအောက်မှာချဆွဲပြထားတယ်ဟုတ်ပြီနော်ဒီမှာဒီပုံလေးဒါ controler မှာပါလာတဲ့ပုံလေးဟုတ်ပြီနော်အဲ့တော့ controler မှာပါတဲ့ပုံလေးကိုကနားလဲဖို့လုပ်တယ်ဒါလေးကိုကြည့်ပြီးတော့ဘာဝင်ချင်ညွှန်းလာလဲဘယ်လိုစရမှလဲဆိုတော့ကိုကတိဖို့လုပ်တယ်အဲ့တော့ဒီ drawing လေးကိုအရင်ဆုံးကြည့်ရအောင်ဒီမှာဆိုရင် ตัวญาติ power ဒီဘက်မှာတော့တက္ခူတော့ရှိအောင်မှာပေါ့เนาะဘာလဲဆိုတော့ဒီ power transformer ဆိုပြီးတော့သူကရေးပြထားတယ်ဒီဘက်မှာဟုတ်ပြီเนาะဒီမှာတော့ကျွန်တော်မဆန့်တော့တဲ့အတွက်မဆွဲလိုက်တော့ဘူးဒီဘက်မှာ power transformer အကနေအထွက်ကိုဘယ်ဦးပြထားလဲဆိုတော့ဒီမှာ circuit breaker ပေါ့เนาะ circuit breaker ကိုဝင်တယ် transformer အထွက်လာတာ circuit breaker ကိုဝင်တယ် circuit breaker ရဲ့အထွက်ကဘယ်သွားထားလဲဆိုတော့လောက်ဆိုတဲ့ကျွန်တော်သုံးမဲ့ပစ္စည်းတွေစီကို power distribution လောက်ထားတယ်ဟုတ်ပြီเนาะဟိုတယ်မှာဆိုရင်လဲဟိုတယ်မှာသုံးမဲ့ဟလာ ဒီရေမီစနစ်တွေကိုဒီ transformer နဲ့ address circuit breaker ကိုခံပြီးတော့တက်ဆိုင်ရာဒီ control panel တွေကိုတွားပြီးတော့ဒီ hotel မှာသုံးမဲ့ပြစ္စည်းတွေကို power ဖြန့်ခွဲပေးပြီးပြီးသားပေါ့เนาะ industrial မှာဆိုရင်လည်းဒီ power transformer နဲ့တွက်လာတဲ့ဥစားဒီ circuit breaker ကိုဝင်နေ circuit breaker ထွက်ကနေပြီးတော့မှာ industrial မှာရှိတဲ့စက်ရုံတွင်းမှာရှိတဲ့ motor တွေစက်ပစ္စည်းတွေကိုပေးမဲ့ဘိုင်ပေါ့เนาะဒါကပေးမဲ့အဲအကျိုးကြီးပေါ့เนาะ အဲ့တော့ဒီမှာဆင်ရမယ့်အဥစားကိုတစ်ချက်ကြည့်အောင်ဆင်တော့အခါမှာဒီမှာ봐ပြထားတယ်ဆိုတော့ဒီလောက်ဆိုတဲ့ဒီ transform ကျွန်တော်ဒီ power transformer နဲ့ attach circuit breaker ကိုဝင်ပြီးတော့ဒီ circuit breaker ရဲ့ attach ကနေမှလောက်စီကိုတွားထားတဲ့ကြိုးတွေကနေပြီးတော့မှပါလောက်ခိုင်းထားတယ်ဆိုတော့တွေဟိုဖောက်ယူခိုင်းထားတယ်ယူခိုင်းပြီးတော့မှဘဲဥတွားထားတယ်ဆိုတော့ circuit breaker တစ်လုံးလေးကိုဝင်ခိုင်းထားတယ် circuit breaker တစ်လုံးကနေမှ attach ကနေမှဘဲဥတွားထားတယ်ဆိုတော့ capacitor ကိုလည်းတွားထားတယ်ပြီးတော့ဒီမှာရှိတဲ့ဒီ controller ရဲ့ ဟုတ်ပြီနော်တက်ဆိုင်ရာဒီကွန်ထရိုလာမှာပါတဲ့အနောက်မှာတာမင်နယ်လေးတွေပါတယ်နော်ကြောက်လဲ့နဲ့ကျက်လို့ရတဲ့ငုံလေးတွေပါတယ်အဲ့ငုံမှာပါတဲ့ U A U B U C O ဝင်ခိုင်းတာတယ်ဟုတ်ပြီနော်ပြီးရင် I A နဲ့ I R ကိုကာနတ်ထရပ်ဘောမှာနဲ့ဒီမှာဆင်းခိုင်းတာတယ်ဟုတ်ပြီနော်ဒီဘက်ကမှာတော့ဒါကအခုဟိုတက်ဆိုင်ရာမကင်နဲ့ဒီကွန်ထရိုလာဘောမူတီပြီးတော့ဟိုကက်ပက်စတာကို control လုပ်နိုင်တဲ့အသေးအဖွဲမတူးဘူးဆက်နှလုံးလုံးလို့ရတာရှိတယ်ကြောက်လုံးလုံးလို့ရတာရှိတယ်အခုဒီမှာတော့6လုံးနဲ့ပဲစွဲပြထားတယ်နော်အဲ့တော့ဟုတ်ပြီဒီ ဟုတ်ဒီမှာပြထားတဲ့ဥပ္ပဒါပေါ့နော်ဒီမှာကဗာလဲဆိုတော့လုတ်စီကိုသွားတဲ့ဟုတ်လားတက်ဆိုင်ရာဒီစက်ရုံမှာဆိုရင်လဲမော်တာတွေဆက်တွေစီကိုသွားထားတဲ့ဂျိုးကနေဖောက်ယူခိုင်းလ่ะတာဒါပေမဲ့ control panel တစ်လုံးကိုရှင်းတဲ့အခါမှာလမ်းအနေပြီးတော့သွားနေတဲ့ဂျိုးတစ်ချောင်းကြီးနေပြီးတော့ဖောက်ယူတာမျိုးကြီးမလုပ်ဘူး control panel နေမှာဒီအိမ်နေနဲ့မတူတာအဲ့ဒါပေါ့နော်အိမ်နေမှာတော့သွားနေတဲ့လမ်းနေကျွန်တော်ဖောက်ယူတာရေးရှိတယ်တချားနေရာကိုတွေ့သွားတာရှိတယ်ဒါပေမဲ့ control panel နေမှာတော့အဲ့လိုမလုပ်ဘူးဟိုဖောက်ယူတာတွေဂျိုး joiner တွေမလုပ်ဘူး ဟုတ်ပြီနော်ဘယ်ကနေရယူมาလဲဆိုတော့ဒီ circuit breaker ရဲ့အထွက်ကနေပဲတွေ့လာมาဒီဟုတ်ပြီနော်ဒီ circuit breaker ရဲ့အထွက်ကနေပဲဒီ circuit breaker နောက်တစ်လုံးကိုခွဲပြီးတော့ယူมาအဲ့တော့ဒီ control panel ကအဝေးကြီးမှလည်းရှိနေမှာမဟုတ်ဘူးဒီ power transformer ရဲ့အထွက်ဒီ circuit breaker main circuit breaker ဖြစ်တဲ့ ACB လည်းဖြစ်နေဖြစ်မယ် model kit circuit breaker လည်းဖြစ်နေဖြစ်မယ်အဲ့ဒီ circuit breaker ရဲ့ဘေးကရရမှာပဲဒီ capacitor bank ကရှိနေမှာဖြစ်တဲ့အတွက်အဝေးကြီးဆွဲရမှာမလို့ဒီဒီ breaker ရဲ့အထွက်ကနေမှာဒီတပ်ဆင်ရဒီ capacitor control panel ထဲမှာရှိတဲ့ breaker ကိုကျွန်တော်တို့ကပေးလိုက်ပါ။ဟုတ်ပြီเนาะ။အဲ့လိုပုံစံဆွဲရမှာเนาะ။ပုံမှန်အဖြစ်တော့ဒီ transformer တွေထိုင်ပြီဆိုရင်တော့ကျွန်တော်တို့က bus တွေတုံးလာတယ်။ဟုတ်ပြီเนาะ။ဒီ net net ဆွဲပြီးတော့ industry ဒီ load တွေကြီးကိုပြေးတာမရှိဘူး။တသက်ဆိုင်ရာ control panel ထဲမှာဒီ circuit breaker ရဲ့အထွက်ကို bus bar တွေနဲ့တုံးလာဖြစ်တဲ့ bus bar အနေနဲ့ကျွန်တော်ဆွဲလာလို့ရတယ်เนาะ။ဟုတ်ပြီ။ အဲ့တော့ဒီတက်ဆန်ယာစာကစ်ဘရိတ်ကာကိုဝင်ရမယ်စာကစ်ဘရိတ်ကာဒီစာကစ်ဘရိတ်ကာနော်ဒီစာကစ်ဘရိတ်ကာကိုဝင်ရမယ်ပြီးရင် तू ကဘာပြထားလဲဆိုတော့2 capacitor လို့ပြထားတယ် capacitor ဒီစာကစ်ဘရိတ်ကာရဲ့အထွက်တွေဒီ capacitor C ကိုတွားလိုက်တော့ capacitor တွေနဲ့ဆင်းလိုက်တော့ဆိုပြီးတော့ပဲပြောထားတယ်ဒီမှာတုံးရမယ်ဟာလာ capacitor contactor တွေဒီ MCB တွေထက်သုံးပါလို့ capacitor ဘယ်နှလုံးဆင်းပါလို့ तू ကမပြောတော့ဒီမှာတော့ဗာလဲဆိုတော့2 capacitor လို့ပဲပြောလိုက်တယ်ဒီ controller မှာဟုတ်ပြီနော်ဒါပေမဲ့ကိုယ်ကသိထားရမှာ capacitor bank control panel ကိုဆင်းတော့မယ်ဆိုရင် မဖြစ်မနေလောက်ရပါသည်ကပစတာကွန်တက်တာကိုတုံးရမယ်ဆာကစ်ဘရေကာကြီးတုံးသိရင်ထပ်တုံးရမယ်ကပစတာပါရမယ်ဟုတ်ပြီနော်ကပစတာတွတ်ချက်နီးနေကပစတာအလုံးကြီးခွဲနီးရတော့ပြောထားပြီးသားဖြစ်တဲ့တွေဒီမှာထပ်မပြောဘူးဒီကြောင့်အင်စတောလရှင်လောက်တာကိုပဲအသေးစားပြောတာဟုတ်ပြီနော်အဲ့တော့ဒီမှာဒီဆာကစ်ဘရေကာရဲ့အထွက်ဒီမှာလက်ရှိကျွန်တော်ကပစတာ၃လုံးတုံးမယ်ဟုတ်ပြီနော် capacitor 3လုံးသုံးမယ်ဆိုရင်ဒီ circuit breaker ရဲ့အထွက်ကနေပြီးတော့မှာ capacitor 3လုံးကိုဟိုဒါဒီ circuit ဒီ capacitor contactor 3လုံးသုံးပြီးတော့တော့ installation လုပ်လိုက်လို့ရတယ်ဒီ mcb တွေကိုမသုံးလည်းရတယ်ပုံမှန်ခြေနေပေါ့နော်ဒီ circuit ဒီမှာပုံမှန်ရဆိုရင် circuit ဒီ main circuit breaker ကြီးဖြစ်တဲ့ဒီ circuit breaker ရဲ့အထွက်ကနေ capacitor C ကိုတွားခိုင်းတာတယ်ဒါကြောင့်ဒီ circuit breaker နေအထွက်ကနေဒီဟိုတွားလို့ရတယ် capacitor contactor တွေကိုဝင်ပြီးတော့ capacitor contactor အထွက်ကနေတော့တွားလို့ရတယ်ဒါပေမဲ့ဘာကြောင့်ဒီမှာ mcb တွေကိုထပ်ထည့်တာလဲလို့မေးရင် ဒီအိမ်ဒီမှာလဲကျွန်တော်သုံးတယ်เนาะဘာလဲဆိုတော့ main circuit breaker တက်လုံးခန်းတယ်ပြီးရင်အောက်မှာနောက်ထပ် circuit breaker အသေးလေးကြီးခန်းတယ်ဟုတ်တယ်เนาะအသေးလေးကြီးထက်ထက်တယ်တကယ်တန်းဆိုရင်အိမ်မှာရှိတဲ့လုတ်တွေအကုန်လုံးကို main circuit breaker အထွက်ကနေပြီတော့มาသုံးလိုက်လို့ရရတယ်ဒီမှာဘာကြောင့်ထပ်သုံးလဲဆိုတော့တခুঁခုဖောက်ဖြစ်ခဲ့တယ်ဗောเนาะဖောက်ဖြစ်ခဲ့တဲ့အခါမှာဒီ capacitor မှာဖြစ်มาလားဒီ capacitor မှာဖြစ်มาလားဒီကောင်းမှာဖြစ်มาလားဆိုတော့မသိရဘူးမသိရတဲ့ချိန်မှာတကယ်လို့ဒါဒီ mcb ဒီကိုမသုံးခဲ့ပဲနဲ့ဒီຫနေအကုန်လုံးကိုကျိုး โอ้ဒီ၃လုံးလုံးဒဲ join လိုက်မယ်ဆိုရင်တတိယယာက4ဖြစ်တိုင်းမှာဒီ breaker ကြီးကပြုတ်ကြမှာဒီ breaker ကြီးပြုတ်ကြရင်ကျန်နေဟိုล่ะ၃လုံးကြောင့်ဖြစ်ရင်ကျန်နေနှလုံးကအလုပ်လုပ်လို့မရတော့ဘူးအပြဿနာရှိတယ်ဒါကြောင့်မလို့ဘာလုပ်လို့ဘာလောက်ကြောင့်ဒီ MCB တွေတုံးလိုက်လဲဆိုတော့တကယ်လို့4ဖြစ်ခဲ့ရင်တက်ဆိုင်ရာ circuit breaker တွေပဲပြုတ်မယ်ဒီ main circuit breaker ကြီးမပြုတ်တော့ဘူးဒါဆိုရင်ဒီ၃လုံးဥပမာဒီတတိယအလုံးက4ဖြစ်တယ်ဆိုရင်ဒီကျန်နေနှလုံးကဆက်ပြီးတော့အလုပ်လုပ်နေမှာဟုတ်ပြီနော်ဒီ main circuit breaker ကြီးကမကြတဲ့အတွက်ဟုတ်တယ်နော် ကျွန်တော်ကအဲ့အကြောင်းမလို့ဒီအိမ်ဒီမှာပဲဖြစ်စေဒီလို industry မှာပဲဖြစ်စေ main circuit breaker ကထိုင်နေပြီးရင်အောက်မှာဒီ sub main နေပါတော့ sub circuit breaker တွေထက်ထဲတယ်။ဘာကြောင့်လဲဆိုတော့တက်ဆန်ရလို့ရတက်ဆန်ရဖောက်ဖြစ်ခဲ့ရတက်ဆန်ရ breaker ပဲပြုတ်အောင်လို့ main ရကတခါလာလဲ main ရံပြုတ်တခါလာလဲ main ရံပြုတ်ဆိုရင်ကျွန်တော် industry ရဆိုရင်ပို့ဆိုးတယ်။ဘာလို့မဟုတ်ကိုလောအောင်မဟုတ်တော့ဘူး။ဟုတ်ပြီနော်။ down နိုင်မယ်ထင်တယ်နော်။အဲ့တော့ဟုတ်ပြီ။ ဒီဥစားလေးကိုအခုလက်ရှိကျွန်တော်ကက်ပစတာ၃လုံးဆင်းมาဖြစ်တဲ့တော့ဒီကက်ပစတာ၃လုံးကိုဆင်းมาဖြစ်တဲ့တော့ကက်ပစတာကွန်တက်တာ၃လုံးသုံးမယ်။ဟုတ်ပြီနော်။ကက်ပစတာကွန်တက်တာ၃လုံးသုံးမယ်။ဒီမှာတခုထပ်ပြောချင်တာဒီကက်ပစတာကွန်တက်တာကြီးရိုးရိုးမော်တာတွေကိုမောင်းတဲ့ကွန်တက်တာနဲ့မတူဘူးနော်။ရိုးရိုးမော်တာကိုမောင်းတဲ့ကွန်တက်တာတွေကိုသွားထည့်မယ်ဆိုရင်အဲ့ကွန်တက်တာကြီးမကြ๋าဘူးလောင်းမယ်။ဟုတ်ပြီနော်။ကက်ပစတာဘန်းတွေဆိုရင်တော့ကက်ပစတာကွန်တက်တာလို့ပြောဝယ်ပြီးတော့သုံးရမယ်။ဟုတ်ပြီနော်။အဲ့တော့ကက်ပစတာ၃လုံးတွေကက်ပစတာကွန်တက်တာ၃လုံးထ မီ एमसीबी 333လိုက်တယ်ဟုတ်ပြီနော်340 एमसीबी 333နည်းထိတ်ဆုံးမှာတော့ဗါတော့ main circuit breaker ကြီးတစ်ခုရှိတယ်ဟုတ်ပြီနော်ဒီမှာထိတ်ဆုံးမှာဒီ main circuit breaker ကြီးရှိတယ်ဒီဟိုတွားတဲ့အချိန်မှာဒီ capacitor တွေကိုဒီလိုပဲတွားမယ်ဟုတ်ပြီနော်အဲ့တော့ဒါ panel ထဲမှာထည့်မယ်ပစ္စည်းကိုကျွန်တော်လုံးလိုက်ပြီနော်ပြီးရင်ဒီကောင်းကဘယ်မှာရှိနေမှဆိုတော့ panel ရဲ့တကားမှာရှိပါနော်ဒီကောင်းမှာဘာတွေပါလဲဆိုတော့ an in ua ub uc ဆိုပြီးတော့ပါတယ်ပြီးတော့1 2 3 4 5 6ဆိုပြီးတော့ပါတယ်ဒီမှာနော်ဟုတ်ပြီနော် A I A N U A U B U C ဆိုပြီးတော့ဒီမှာ1 2 3 4 5 6ဆိုတာကိုဒီအနောက်မှာတာမင်လေးရှိရနော်တာမင်လေးရှိရဒီလိုကြောက်လေးလေးနဲ့ချက်မဲ့ခါလေးဒါလေးကိုလဲကျွန်တော်ဘေးကိုဖြန့်ပြီးတော့ဆွဲပြထားတယ်ဟောပြီနော်တက်ဆိုင်ရနံပါတ်လိုက်တိုင်းဒီကမှပြထားတဲ့အတိုင်းလေးလိုက်စီရင်ကိုမားစရာအကြောင်းမရှိဘူးဟောပြီနော်အဲ့တော့ပုံဒီပုံလေးတစ်တိုင်းမှာကျွန်တော်တို့စဆင်မယ်ဟောလာဒီမှာဒီနေရာကိုစကြည့်အောင်နော်ဒီ A B C ဆိုတာဘယ်ကလာမှလဲဆိုတော့ဒီမှာရှိနေ Power Transformer ကနေထွက်မယ် Transformer ကနေအထွက်ကဘယ်သွားမှလဲဆိုတော့ဒီ Circuit Breaker ကိုဝေးမယ် సర్కిట్ బ్రేకర్ ရဲ့အထွက်ကနေမှဒီမှာ拉ပြီး ABC ဆိုပြီးတော့သုံးလိုင်း拉ပြီး AC သွားထားလဲဆိုတော့တပ်ဆင်ရလုတ်တွေစီကိုသွားထားတယ်။တပ်ဆင်ရ set တွေ machine တွေစီကိုသွားနေပြီသူ့ဘာသူသုံးနေပြီပေါ့နော်။ဒီ capacitor bank control panel တွေဒီစက်ရုံစဆင်ကလေးကရှိချင်းလဲရှိမယ်။မရှိဘဲနဲ့အခုမှစဆင်ရင်လေဒီတပ်ဆင်ရသူ့ set က installation ကလုံပြီးသားဖြစ်တဲ့အတွက်သူ့ set တွေကသူ့ဘာသူ run နေပြီသား။ကိုကဒီဒီခုလက်ရှိ main break ကရှိတယ်ဒီ panel ရဲ့ဘေးမှာဒီဒီ capacitor bank panel ကိုသွားထားမှာ။အဲ့တော့ဒီမှာပြတဲ့အတိုင်းပဲ ဒီဘေကာကနေထွက်လာတဲ့ဥစ္စာဒီတက်ဆိုင်ရာအလုပ်ကိုတွားနေတယ်အဲ့တော့ဒီကနေပြီးတော့ကျွန်တော်ကျိုးယူမယ်ကျိုးယူတဲ့အခါမှာဖောက်မယူဘူးเนาะဒီကနေပြီးတော့ဘာလဲတက်ဆိုင်ရာဘတ်စပါးတွေကနေပဲလမ်းယူမှာဟုတ်ပြီเนาะအဲ့တော့ဒီခုဒီမှာတော့ပုံရကျွန်တော်ကျိုးတွေကိုအဝေးကြီးတွားပြတော့မစွဲပြတော့ဘူးစွဲပြရင်ကျိုးတွေထက်ကုန်မှာဆိုလို့ဟုတ်ပြီเนาะအဲ့တော့ဒီနားနေပဲယူလိုက်တယ်ပြလိုက်မယ်เนาะအဲ့တော့ကျွန်တော်ပထမဆုံး A face ကိုဝင်မယ် B face ဝင်မယ် C face ဝင်မယ်ဟုတ်ပြီเนาะအဲ့တော့ A face ဝင်မယ် B face ဝင်မယ် C face ဝင်မယ်ဒါဆိုရင်ဒီကနေပြီးတော့ကျွန်တော်ဖောက်ယူပြီးတော့ပြီ A B C ဆိုပြီးတော့ဒီ circuit main circuit breaker ဖြစ်တဲ့ MCB ကြီးကိုဝင်ပြီးတော့ပြီ mode kit circuit breaker ယူဝင်ပြီးတော့ပြီ A B C ဟ no? ုတ်တယ်နော်အဲ့တော့ installation လုပ်ရင်ဓုံးတန်းနိုင်မဲ့ဘဲမညာပဲသွာမယ်เนาะဒီကြိုးချင်းသွာမယ်เนาะ၃ချောင်းလုံးဖောက်ပြီးလာပြီးတော့၃ချောင်းလုံးဒီပိုင်းထဲဆင်းတာမဟုတ်ဘူးဘဲတော့ကာမှာဟုတ်ပြီနော်အဲ့တော့ဒီမှာ circuit breaker ရဲ့အထွတ် capacitor တွေစီကိုသွားရတော့မှာ capacitor တွေကိုသွားရကာမှာဒီမှာ MCB တွေခန္ဓာတာဖြစ်တဲ့တွေဒီ circuit breaker ကြီးရဲ့အထွတ်ကဒီလိုလာမယ်ပြီးရင် ဒီဘက်ကိုဆက်သွာမယ်နော်။ဒီရောက်ကိုမစင်းဘူးနော်။ဒီမှာစင်စရာရှိတဲ့အဝင်ဘိုင်းကိုပြီးအောင်ဖျက်မယ်။ပြီးကြမှာအထွက်ကိုလိုက်စင်မယ်။ဟုတ်ပြီနော်။အဲ့တော့ဒီမှာကဒီရလာတဲ့ကြိုးဒီဒီလိုလဲဝင်ရမယ်။ဟုတ်ပြီနော်။သုံးလုံးဖြစ်တဲ့အတွက်ဒီရလက်ဒီလိုလဲလာရမယ်။ဒီလိုလဲသွားရမယ်။ဒီလိုလဲသွားရမယ်။ဟုတ်ပြီနော်။အဲ့တော့ကျွန်တော်စင်ကြည့်အောင်။အခုဒီမှာဒီရအတွက်ဒီပဲသွားတာလဲဆိုတော့ A ဟုတ်ပြီနော်။ A face ဒီဒီလိုသွားထားတယ်။ဒီလိုသွားထားတယ်။ဒီလိုသွားထားတယ်။ဟုတ်ပြီနော်။အဲ့တော့ဒီမှာ